没得生气，这要对嘛，他们拍就是在拉了，看来来，哪里没有人的八卦？大米，没得生气。好起来了，老师要伤你了。是啊，是啊，今天天气要大，我们的三天的大不下耶。好吧，别，今天来收了。 路行的也不多，怎么样嘛？所以差别。谁都给来了。别爱说话了啊！今天几来了？今天不没吃的老冷的米不着的嘛。今天过去也别来不？太明天了。哈。米龙米，我都到外边去了，来嘻嘻。咋的？你那边讲不讲会没的？你没啥的，也别来。那对的没有，咱们老姐两个今天讲。 我不会。明天天没啥的，就不要看妈没把拉了。我不要表红心的了，够他跑的。明天个叫大的啥？没压子路，压子路呢。阿达没压那嘛，就顶路表姐了。妈妈少呢，就顶你的，没啥帮他的，少没啥你把拉的。怎么样？顶你的把的。 没得好啊，没得好啊，手臂，等下没别的了嘛，没爸爸。啊，他爸了，他爸了，没得办给啥，没得办法没行了没，啥了没呀都没要呢。好个吧，小爷，我说怎么办啥呢？不啥了就好了。啊，一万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 。啊，别人那里没那边喏。没那不是呀，土嘞。呀。 土巴西亚耶，土你咋办哩？亚路。哦，本地那边土巴西。土。哦。他们对了，肯定住在那米波家嘛，土西的。他们嘞，现在来看到我们家吧不？土米白西多，现在来东尼家吧哈。土家哩，底下家看到米白西西用咱们家不？农家米白的锅被米白西偷了他了，家嘛也多家了，现在。 你老米为的妹妹呢？他没有娃子比。啥家长没不？啥比比说了，爱比嘞。哎呀，等我听听下着。 大娃娃米白是四只偷龙的，出生用户要信的话嘞，看咩？出生用户大娃娃米白是四只的个，现啥讲嘞？别，大家问路，第六讲嘞，大娃娃米白是四只的个，不如偷步来说啦，将来路吃了，来几包看咩？这个是阿明个老妈些。OK，明个老妈看咩？今天那路也偷米白是四只娃娃米白，大娃娃米白是四只狗，不如偷路再来说了，啥？哪个下午那嘉宾没行？OK，我来读来几来讲。OK，我看咩？好，谢谢吧。Bye。 ทีนี้เบียร์เนี่ยแล้วทำไมยังสนิทใจเลยพี่ลูกเชียนที่ลูกมีเบียร์แต่งลิ้นเดียวพี่ลูกยุ่งเฉยท่าเลยสุดาจะนอนดิฉันเราเชียนเดียวไปก่อนละนั่นเราอดีตการทุ่มเงินไปสิเอาทุ่มเงินอะไรอยู่เฉยๆจะมาอยู่ด้วยอดีตการทำไปเราทุ่มเงินทำปอนะแล้วจะมาลูกมีเบียร์สั่งกูเวียอยู่เนี่ยสิมาเลยไหมอดีตการทำไปเราหน้ารู้กันสนิทใจเนี่ยอยู่เฉยๆเราเวียอยู่เลยที่ลูกมีสักการ์เรื่องจะลงจอดลงแต่มีเบียร์สั่งกูต้องไปเราเจ็งมาตาก่อนเลย
စားမှုရှိတယ်လည်းမင်းဟုတ်ဒီတာလဘခင်းပြီးတော့မြေပဲဆန်ဒီလိုပဲကွင်းမြေမှာလှမ်းလာတာပေါ့နော်လှမ်းတဲ့အချိန်ကြာလို့ရှိရင်ဒီလိုမျိုးမြေပဲဆန်နဲ့မြေအောင်ကြီးနဲ့ဓာတ်ရိုက်ထိတွေ့လိုက်တဲ့အချိန်မှာဟိုမျိုးလုံးနဲ့ကျိုးသွားတာမျိုးတိတိတတ်တာမြင်ရတာမျိုးမဟုတ်ပေမဲ့မြေပဲဆန်ရဲ့အပြင်အခွန်နွားနဲ့မြေအောင်ကြီးနဲ့ထိတွေ့လိုက်တဲ့အချိန်မှာမြေပဲဆန်မှာပါဝင်တဲ့အာဟာရဒီတံမိုးတချို့ကဆုံးရှုံးသွားတာဖြစ်တဲ့အတွက် quality ကိုဒီစီထုတ်လုပ်တဲ့အချိန်မှာမြေပဲစီရဲ့ quality ကိုအနည်းနဲ့အများဆိုသလိုရောကြစေရဒါကြောင့်မို့လို့အပြင်မှာမလှမ်းမဲနဲ့ဆိုလာထဲမှာလှမ်းတာဖြစ်ပါတယ်ထူးမြေပဲစီမှာဆက်နဲ့ကျိတ်တဲ့မြေပဲစီရဲ့တက်တောင်းဆောင်နဲ့ကျိတ်တဲ့မြေပဲစီရဲ့ဆိုပြီးတော့မြေပဲစီက2မျိုးရှိတယ်နော်စုံပြီးနဲ့ဆက်စီပေါ့နော်ဒီလို2မျိုးရှိတဲ့အထဲမှာမှပဲပေါက်နဲ့ဆက်ကနေထွက်လာတဲ့မြေပဲကိုဒါထိုင်ဝင်ဆက်နဲ့ကျိတ်ပြီးတော့ထွက်လာတာကတော့ဆန်နဲ့ကြိတ်တဲ့မြေပဲစီဖြစ်ပါတယ်ဒီ filter machine ကဆက်နဲ့ကြိတ်တဲ့မြေပဲစီရဲ့အသက်ပေါ့နော်မြေပဲထဲမှာမြေပဲစီထဲမှာမျောနေတဲ့အနယ်တွေကို filter နဲ့အနယ်ဖယ်လိုက်ပြီးပြီဆိုတာမှကြီတောင်ရှင်းနေတဲ့သဘာဝမြေပဲစီစစ်စစ်အနယ်မပါတဲ့သဘာဝမြေပဲစီစစ်စစ်ကိုရတာဖြစ်ပါတယ်ရှင့်စားတုံးနိုင်ပြီရေသွေးနဲ့လေးချိန်ပြီး
့စုံစီစုံစီနဲ့ဆက်စီနှမျိုးရှိတယ်အဲ့ဒါဘာတွေများပိုင်းထားသွားရလဲအကျဉ်းချင်းကြည့်ရဆိုလို့ရှိရင်တော့ဆက်နဲ့ကြိတ်ထားတဲ့စီကဒီထိုင်ဝမ်ဆက်နဲ့ကြိတ်တယ်ဖီလ်တာမရှိနဲ့အနယ်ဖယ်ထားလို့ကြည်တောင်ရှင်းနေတဲ့စီကိုဆက်နဲ့ကြိတ်ထားတဲ့စီလို့အလွယ်ခေါ်တယ်စီသားဆောင်နဲ့ကြိတ်ထားပြီးတော့စတီအိုတွေထဲမှာငါးညအနယ်တင်ထားပေးမယ်စီသားထဲမှာညောနေတဲ့အနယ်လေးတွေနည်းနည်းပါနေလို့အလင်းပိတ်ပိတ်ကလေးဖြစ်နေတဲ့စီကတော့စုံစီပေါ့နော်စုံစီနဲ့ဆက်စီကဒီလိုပွားတယ်ဒါပေမဲ့သုံးတဲ့အချိန်ကြာလို့ရှိရင်ဆုံးစီကဖြစ်ပြီးတော့ပူမွေးတယ်အာဟာရတန်ဖိုးပူပြီးတော့ပြေသွားတယ်ဆက်နှစ်ကြိတ်ထားတဲ့စီကလည်းအာဟာရတန်ဖိုးအပြည့်ပါတယ်ဒါပေမဲ့အနယ်လေးတွေဖယ်ထားတာဖြစ်တဲ့အတွက်သူကကြည်တောင်ရှင်းပြီးတော့ကြည်ရတာလည်းပူလှတယ်ပူပြီးတော့တွက်တယ်စီသားပူပြီးတော့တွက်တယ်သူမြေပဲစီကိုကျမ်းမာရေးအတွက်အဓိကထားပြီးထုတ်လုပ်ထားတာဖြစ်တဲ့အတွက်ကဘာဝရဲ့အာဟာရတန်ဖိုးတွေကြွယ်ဝစွာပါဝင်ပါတယ်ရှင် FDA ထောက်ခံကြရရှိပြီးသားဖြစ်လို့လူမျိုးဘာသာမျိုးရဲ့ယုံကြည်စိတ်ချသုံးဆောင်နိုင်ပါတယ်ခင်ဗျအရာအနဲ့အရာသာဘာအရောနှောမမပါတာဖြစ်တဲ့အတွက်တဘာဝလုံးကျော်လုံးသက်မြေပန်းဆန်တွေကိုဒါအသုံးပြုပြီးတော့တန်ရှင်းလက်ဆက်စွာထုတ်လုပ်ထားပါရရှင်။ဒါကြောင့်မို့လို့မိသားစုတိုင်းအတွက်ရွေးချယ်ရာထူးမြေပဲစီပါ